မြန်မာနိုင်ငံအနောက်ပိုင်းမှာရှိတဲ့စစ်ကောင်စီတပ်ကိုမဆုံးမနစ်တိုက်ခိုက်နေတဲ့အာရခတ်တပ် AA ဟာအဓိကကျတဲ့စစ်ကန်တွေကိုသိမ်းပိုက်ပြီးတဲ့နောက်မှာတော့မြန်မာဘင်္ဂလားဒေ့ရှ်နယ်စပ်တလျှောက်ကိုအပြည့်အဝထိန်းချုပ်နိုင်ဖို့ပုံမနီးစက်လာပြီဖြစ်ပါတယ်။ချင်းပြည်နယ်ပလဝါနဲ့ရခိုင်ပြည်နယ်မြောက်ပိုင်းကမောင်တော်နဲ့ဘူးတီတောင်တို့ဟာကီလိုမီတာ190ရှည်လျားတဲ့နိုင်ငံနယ်စပ်မြေအနီးကဗျူဟာမြောက်မြို့တွေဖြစ်ကြပါတယ်။အိန္ဒိယနိုင်ငံအရှေ့မြောက်ပိုင်းကနေမြန်မာနိုင်ငံကိုဖြတ်ပြီးဘင်္ဂလားပင်လယ်ော်အထိစစ်စစ်နဲ့ကလရန်မြစ်ချောင်းတလျှောက်တည်ရှိတဲ့ပလဝါမြို့ဟာအခုနှစ်ဆန်ကလေးကအေအေရဲ့ထိန်းချုပ်မှုအောက်ကိုကြားရောက်ခဲ့ပါတယ်။မကြာခင်ကမောင်တော်နဲ့ဘူးတိရောက်မြို့မှာရှိတဲ့စစ်တပ်စခန်းကြီးတွေကိုအေအေကသိမ်းပိုက်ထားခဲ့ပြီးလက်ကျန်စစ်ကောင်စီစခန်းတွေကိုလည်းမကြာခင်ရတရပတ်အတွင်းမှာသိမ်းနိုင်လိမ့်မယ်လို့ခန့်မှန်းမှုတွေရှိနေပါတယ်။လက်ကျန်စခန်းတွေကိုအေအေကရသွားပြီဆိုရင်အေအေဟာဘင်္ဂလားဒေ့ရှ်မြန်မာနယ်စပ်တလျှောက်နိုင်ငံနယ်နိမိတ်ကိုအပြည့်အဝထိန်းချုပ်နိုင်တော့မှာဖြစ်ပါတယ်။အကျိုးဆက်အနေနဲ့ဘင်္ဂလားဒေ့ရှ်ဘက်ကနေကုန်စည်တွေလွတ်လွတ်လပ်လပ်စီးဆင်းနိုင်မှာဖြစ်ပြီးရခိုင်ပြည်နယ်အတွင်းစစ်ကောင်စီရဲ့ကုန်သွယ်ရေးလမ်းကြောင်းပိတ်ဆို့ထားမှုတွေကိုဖျက်တောက်နိုင်လိမ့်မယ်လို့အေအေရဲ့နိုင်ငံရေးမူဝါဒပိုင်းနဲ့ဆက်ဆက်မှုရှိသူဝိုင်းရင်ရခိုင်နိုင်ငံရေးသမားဦးဖေတန်းကပြောပါတယ်။ဒီလိုအပြည်သူရားမှာဖြစ်တဲ့တိုင်ကြဖို့လေဆိုတော့အဲဒီကတော့တိုက်တဲ့နေရာကပြည်သူအမြင့်မှာဆိုလို့ဒီကမှာဆိုလို့ဒီနေ့အရှင်ရှာရတဲ့သဘောမျိုးပဲရှိပါတယ်။တကယ်လို့ပြည်သူအကုန်တွေတော့ကတော့တရားအားအရေးရှိတဲ့ပြည်သူအကုန်တွေတော့ကတိုက်နိုင်မှာဒီတစ်ခါနေတက်ဖို့ရင်မတက်နိုင်ရအကြောင်းတော့မရှိဘူး။ဥစဉ်စက်ကောင်ချက်ကားကလည်းအဲဒီလိုမှာလည်းတင်းတင်းရှာအလားတူချောင်းလေးပြည်တဲ့လူကပြည်ပုံဆိုတော့အတက်ပြရပြလို့ရချင်းနေတယ်။ကြာတက်တယ်ပြီးတော့ဟိုနောက်ကြောင်းမလို့နောက်ကြောင်းမလို့မလို့တော့ကိုသူလည်းတက်တက်ဝင်ချင်ရရင်လည်းရှာဖို့ဟိုပြေဖို့အဲ့လိုပဲညားပါလိမ့်မယ်။ဒါကတို့ယူနေအတင်းနဲ့တော့အရင်နဲ့တော့ဟိုသူတို့အချိန်ကကိတ်ပေါ်တော့ဒါပြည်သူလည်းမနစ်တော့ဟိုလည်းလည်းအရှင်ဆွဲပြီးတော့တိုက်နေတဲ့သဘောလိုလည်းကျွန်တော်မြင်တယ်။အဲ့ဘယ်လိုလဲဖြစ်ဖြစ်ဒီစကားဒီနှုတ်နဲ့မြင်နေတော့ဟိုအကြောင်းခင်အတူတင်းပါပေါ့။ဒါလည်းကျွန်တော်လောက်ဝဲပေါ့။အဲ့တော့ဒီမှာကြာသွားတယ်လို့ကျွန်တော်ထင်ပါတယ်။ဒီဘက်ကလည်းဒီလိုခက်ပြောရင်ပုံမှန်ဖြစ်မှာပေါ့နော်။ဒီပြည်ဝကကြောက်စီတော့ဒီဘက်ရဲ့ဒီကံပေါ်ချက်ပေါ့အစိုးရနဲ့ညီနိုင်ရောအဲ့ဒီဘက်ကဝင်ဝင်ပါရရနိုင်ရပေါ့။ဒီတော့အဲ့ဒီဘက်ကဒီလိုအကျိုးပြုတော့ဟိုလုံးနိုင်တော့ပေါ့ဝင်ဝင်နဲ့ချိန်တိုင်းကိုဟိုလုံးနိုင်တော့ပေါ့ဝင်ဝင်နဲ့ချိန်တိုင်းကိုထင်တယ်။ဒီပြည်ဝတစ်စနေကြတော့အဲ့လိုဒီဒီကိုလေးအာဂျစ်တီရှောက်ထားတဲ့ပြည်ရှောက်တွေပေါ့နော်စီဝိုင်းအာဂျစ်တီရှောက်ထားတဲ့ပြည်ရှောက်တွေတော့မရှိဘူးဒီမှာတင်းချောင်းအဲ့စကားဝါးကလည်းတင်းဖွင့်ပြီးတော့အာဒီဘယ်မှာဒီအဲ့ဒါတော့ကိုယ်ပဲကြောက်ရဲ့ကြောက်ပြီးရတယ်။အဲ့ဒီလိုဆိုရင်ကနေချောင်းမှာအဲ့ရှိကောင်ကတိတ်ပွေးရဖြစ်နေတယ်ဆိုတော့ဒီအဲ့ဒါတော့အဲ့ဘက်မှာကြောက်ပြီးတိတ်ကြပူပြီးတော့ဟိုဒီဆက်တော့ဟိုပလဲဝဟိုချိုးတော့အိန္ဒိယမှာအရှင်းမြောက်ပြည်နယ်ဆိုတော့ဒီမှာလည်းတော်တော်ကိုဝေးတော့တယ်။ဘူးတဲ့ကလည်းအဲ့ဒီဂျာန်မျိုးတမီးမျိုးအဲ့ဒါနေရာမျိုးတွေမှာအဲ့ဒီနေရာမျိုးကိုဝင်တော့အချိန်မဟုတ်တော့ခြင်းတောင်းတော့မရှိဘူး။အဲ့တော့ကိုယ်ရတော့ကြီးနေတဲ့အတွက်ဒီလိုကကြီးနေတာပေါ့လေကိုယ်ရအဲ့ဒီလိုတက်ပြီးတော့ဟိုတက်တာရတဲ့အကြောင်းလို့ရှိဘူး။ဒါပေမဲ့ကျန်ရတဲ့အတွက်အဲ့ဒီကိုယ်ရလည်းဝင်တာပေါ့။ဒါတည်းဆိုတော့တားပြီးရင်တားပြီးတော့ဒီမှာနဲ့တိုက်ရိုက်ဆက်တူရအောင်။ကျွန်တော်ဒီဘက်ကပို့ပြီးတော့ကွန်မစ်ရှင်ယူရအကျိုးနဲ့ရှိနေတယ်လို့ကျွန်တော်ထင်တယ်။ဟုတ်ကဲ့။အဲ့ဒီအရင်ကမြေဆက်ဆိုတော့ဒါမမလေးတကယ်ကိုမြေဆက်တောက်ချောက်နေတဲ့ဒီကရရောက်သွားပါပေါ့။ဒီရှင်ကောင်းမှုရရှိနေမှာပေါ့နော်။အဲ့ဒါတမန်ကမြေဆက်ပြတ်တာရရှိပါနိုင်တယ်။အဲ့ဒီမြေဆက်တစ်ခုကိုတင်းကျုံလုံးပြီးဆိုရတဲ့ဘူးရောမတော်ရှစ်တူအဲ့ဒါ၃နှစ်နဲ့ကြာသွားပြီဆိုတော့ဟိုရခိုင်ပြည်ရဲ့ဒါကဒီမြောက်ပိုင်းအလယ်ပိုင်း area အားလုံးတစ်ချက်တဲ့အေးကအတိကျုံလည်းတော့ဘာမျိုးရှိတယ်။အဲနောက်ကျောင်းကလုံတာပေါ့ဘယ်ကကမှဝင်နေမရောဘယ်ကကမှဝင်တက်လို့မရတော့တစ်ဆက်တစ်ဆက်တည်းကိုအင်းရအားဖြင့်အဲတီရှိနေတော့ပါဒါသူတို့တကယ်ကိုဟိုလုံရှုံနေအဲပြီးတော့ဟိုသူတို့ရဲ့အုပ်ချုပ်မှုအင်းရ
ာကိုအဆက်အသွယ်ပြီးထူထောင်နိုင်တယ်။အဲဒီလိုနေတဲ့အဲ့ညာကိုလူမျိုးရေးသွားချင်းကျင်ရမယ်ဆိုရင်လည်းအဖြစ်မရှိတဲ့ပေါ့။ဘေးပတ်ဝန်းကျင်ကလာပြီးတော့ကြံတိုက်လို့ရနိုင်တဲ့အနေအထားမျိုးဖြစ်တယ်။ဒါကြောင့်အဲ့ဒီအထက်မှာဒီသုံးမျိုးညာကဘယ်လိုရှိချင်းချင်းလုပ်နိုင်ချင်တော့အဲ့ဒါတဲ့ကိုတာယုအနောဘောတဲ့အနေနဲ့ပေါ့နော်။အဲ့ဒါအဲ့ဒီတော့ဆေးရှင်ပဲဆိုရင်လည်းတော်တော်ပြင်းပြင်းနဲ့သူအဆက်ကြတဲ့အရာတွေကိုပုံဆောင်နိုင်တဲ့အတွက်အဲ့တော့ဒီတော့တော်တော်အကျိုးရှိရဲ့နောက်ကျတဲ့လုံနဲ့ဘာမှမတိုင်လို့ရအောင်ရှေ့အောင်ညနာဘူးလို့ဆက်တိုက်တော့ရရှိကြတာစေအများကြီးပါပြရပါတော့ဟုတ်ကဲ့